ဒီနေ့ဘာဝနာတော်နေ့2554ခုနှစ်သုတော်အဘောဇာတက္ကိ1382ခုနှစ်သရင်ကျော်လာဆန်း၂ရက်ခရစ်နှစ်2010ပြည်နှစ်အောက်တိုဘာလ10ရက်ရန်ကုန်တိုင်းစံကြောင်းမြို့နယ်အောက်ချမ်းသာရက်ကွက်တိရိမင်္ဂလာနံကံမြင့်ကျောင်း၌ဓမ္မယုံ၌ဆင်ခြင်းမပူဇော်သောဓမ္မသဘင်ဝေအနိယဓမ္မတနာသူရှင်များဖြစ်ကြကုန်သောကိုညီညီအောင်ခေါ်ကိုအန်ကိုအားရည်စူး၍ဥသိအောင်တော်ယူ၏တက်နေဝင်ရေရောင်ရေပေါ့မိသားစုအမှတ်63ဘာဝနာလံစံကျော်မြို့နယ်ကမှတည်၍ကျောင်းမှာကြကုန်သောအလုံးသောဓမ္မဆွေတော်မျိုးတို့များပေါင်းစုညီညာရှင်ရမဘုရားတော်ဓမ္မသဘင်ဝင်ဟောကြားတတ်သောဝိပဿနာတရားအခြေခံအပိုင်းဒီကနေ့အမိအပြင်ပြောမယ်ဆိုရင်ယုံနာဆင်ခြင်းနိဗ္ဗာန်ဝင်အမိပေးသောတရားတော်ဘာတရားလဲယုံနာဆင်ခြင်းနိဗ္ဗာန်ဝင်ပါဘုရားအေးဒီအမည်လေးနဲ့ပဲဘုန်းကြီးတို့ဟောရမယ်။တရားတော်ကိုမောကြားပြီးမနာကြားပြီးတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးနဲ့တော်ကအလုံးသောနတော်နတ်ငါပါကိုပူဇော်နေကြတိုင်းပဲရုပ်ပပူဇော်ရင်းနဲ့ဓမ္မသနာပင်ဖွင့်ကြရအောင်။အလုံးလည်းဟောချင်မယ်မြတ်တော်လေးကြီးချရုပ်ပပူဇော်နေကြတိုင်းပဲဖြည်းဖြည်းလေးလေးကိုယ်တော်ကြရအောင်ဘောနာဘုံသုံးအန်ဒီဘုံကြီးမြတ်သောလက်သောဘုံရှင်ကိုယ်ရာတိတရားဓမ္မဘုံကြီးသုံးအန်ဒီဘုံကြီးကြောက်ကြောက်နေဖြော်ရတဲ့ဘက်တော့တာသူကမဟုတ်ရင်လည်းလေရတတ်ဘာလဲရလဲလုံးနဲ့ရှင်သိမ့်မှဝင်တရားတော်ပါဗျာအခုမှအောက်ပေးလိုက်တဲ့နာမည်ညောတရားကိုစာပြီးဘုန်းကြီးတို့ပြောထားတဲ့အတိုင်းညွှန်နေကြပါဠိလေးကိုတရားဝဲပြီးတော့ရတော့အာယုပြုတ်ပြီးတော့စာမယ်နော်မှန်ပါဗျာသာယတဘိကဝေမပမတထမပစ္စဝိပရိသာရိနောအဝဋ္ဌအယံဝအမကံအနုပါဒနိဘိကဝေပရိသနိမစိတ္တစိတ္တမိတုဒုမိသင်စိတ္တစိတ္တမိတုတိသာယတရှုကြကုန်လောမှတ်ကြကုန်လောသင်တို့ယတာ၏ယုတ်တရားနံတရား၏အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားများဖြင့်ပွားများအထုံလိုက်ကြပါကုန်လော
မဟာဗမာတထတာယောဇင်ဝိပျော်ရွှင်မွေ့၍မိဂါယောဂအသင်တို့ပနေလိုက်ကြပါကုန်နှင့်ပိဇာတည့်ရွယ်ကြီးရဲ့ဇရာသိ၍မကျင့်နိုင်လောက်သေးခြင်းရောက်မှနောက်ကာလ၌ဝိပဏိတာရင်တော်အသက်ရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကြမှာစဉ်ကာလတုန်းကငါသည်သမထဘာဝနာတရားကိုစနစ်တကျမပွားများခဲ့မိသေးခြင်းကွယ်ဝိပဿနာဘာဝနာတရားကိုစနစ်တကျမရှုတတ်မိသေးခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသာရင်တို့သည်မောဟထကိုရှင်ဒေါသသောမနာဖြင့်သောကပြာပြာသင်တို့မဖြစ်ကြပါကုန်နှင့်အယံဤတိကဟောတော်မှာကသင်ချစ်သားချစ်သမီးတို့အတွက်အမကံပွင့်တော်မူပြီးကြတဲ့ငါဘုရားရှင်ကိုရောမြတ်ကြီးအဆူသူတို့ဤအနုသာရဏီတသဘလုံးလိုက်နာကျင်သုံးအတဲ့အဆုံးအမဩဝါဒသာသနာဖြစ်ပါပေတော့တည်ဒီစကားလေးကိုနေ့တိုင်းနေ့တိုင်းတည်ရဟုတ်လားပါတယ်လေခြေသားခြေသမီးတို့ရှုကြတဲ့မင်းတို့ရတာတဲ့ယုတ်တရားနန္တရားကိုသမထဘာဝနာတွေနဲ့အသုံးချလို့ပွားများစမ်းမှာဝိပဿနာဘာဝနာတရားတွေနဲ့ရှုမှတ်ပွားများရင်လည်းအချိန်တွေကိုဂုံလွန်ကြစမ်းမှာမမိကြနဲ့ကွာအတန်ရုံးစင်ချတဲ့နေရင်မင်းတို့မှာမိနေတတ်တယ်ဘယ်သူပြောတာလဲသာသမီဆွေမျိုးပစ္စည်းရတုဂုံသိတန်ရောစင်တွေ့စရာနှောက်အိမ်ထဲမှာနေနေတော့အရာရာမှာကိုမပိုင်မဖြစ်ဘူးထင်ပြီးမင်းတို့မိနေတတ်တယ်။ဒါကြောင့်မိတာကအရေးမကြီးဘူးမိမိကြီးနေရင်နဲ့သိရတော့မယ်ဆိုတဲ့အခါကိုမှဓက်ခံမရှိထားရင်ဘာဖြစ်နိုင်လဲ။နောင်တရတတ်တယ်ဟုတ်လား။ဒါကြောင့်နောင်တမရတတ်စီရန်အတွက်မင်းကဘုန်းကြီးတို့ဉာဏ်ဉာဏ်လေးပြီးနိုင်တဲ့သမထဘာဝနာသဘောတရားလေးနဲ့ပွားများနည်းကိုပြပြီးပြီမို့လားအဲ့လို့ဆိုရင်လုံးတတ်ပြီမို့လားအေးမင်းကပြောသလိုပဲသမထဘာဝနာပွားများနည်းကိုလည်းပြပြီးပြီအဲ့ဒီနည်းကိုဘာဖြစ်လို့အဲ့ဒီလောက်နေပြတာလဲဆိုရင်ဒုပရိသတ်လူကျင်နဲ့တရားပါပြီလားပါပြီလားတော်ရည်နဲ့တရားအားထုတ်တာဘာကြောင့်တရားအားထုတ်တယ်လို့ပြီးတော့နိဗ္ဗာန်ချမ်းသာလိုချင်လို့အေးနိဗ္ဗာန်ချမ်းသာလိုချင်လို့ဆိုရင်မင်းရစပြောထားတယ်သမထယာနိကနဲ့သွားရင်သမထကိုခြေခံနဲ့ဇန်လန်းနဲ့သွားရင်အဲ့ဒီလမ်းမှာပဲပျော်နေတယ်ဆိုရင်နိဗ္ဗာန်ရောက်မရောက်ရောက်ပါဘူးဗျာနိဗ္ဗာန်ချမ်းသာရမရောက်အေးအဲ့ဒီလမ်းကနေမှရတဲ့သမာဓိဇံကိုကိုယ့်ဘက်ကိုဝိပဿနာဘက်ကူးမယ်ဆိုတာမှသူကဒီကနေ့ကလေးတွေနဲ့ပြီးတော့ပြောသလိုပဲသူကဘီတက်သဘောဖြစ်သွားတာဟုတ်လားကိုယ့်ဘက်သင့်ကူရသေးတယ်အင်ဂျင်နီယာဖြစ်ပြီလားမဖြစ်သေးဘူးဒါကြောင့်ဒုပိဋကကိုထိုင်းရိုက်မရောက်နိုင်ဘူးသို့တော့ရောက်နိုင်အောင်တွန်းရင်တော့ရောက်တယ်ဒါကြောင့်အချီးကြီးမဖြစ်စီနဲ့ဒီလိုမပြောရဲဘူးလားပြောရပါဘူးဗျာမနည်းရောပြောထားတယ်ဝိပဿနာတရားအားထုတ်ဖို့အခွင့်အရေးမပေးနိုင်သေးဘူးမရှိသေးဘူးဆိုရင်ဘာလုပ်ထားမလဲသမထဘာဝနာလေးပွားများနေဖို့အဲ့ဒါကမနည်းကအပိုင်းဟုတ်ပါဘူးဗျာဒီကနေ့ဝိပဿနာတရားကိုနာပြီးဝိပဿနာတရားဟာစနစ်တကျတာနာပြီးစနစ်တကျတာသိထားရင်အချိန်တိုင်းလုပ်လို့ရတယ်ဆိုတာဝိပဿနာတရားနာပြီးရင်သိလိမ့်မယ်။မှန်ပါပါဘုရား။နှစ်ခုလုံးနာပြီးရင်ဘယ်တရားပဲဖြစ်ဖြစ်လုပ်ရှင်တဲ့သဒ္ဓါသာရှိရင်အရင်ထိုင်ရင်လျှောင်ရင်ရရင်သွားရင်အကုန်ရတယ်ဆိုတာကိုဒီကနေ့သိလိမ့်မယ်။မှန်ပါပါဘုရား။အဲအဲ့ဒါမသိခင်အချိန်ကပြီးခဲ့တဲ့တရားတွေကိုအနစ်ချုပ်လိုက်တာလေးကိုသင်္ကန်းလေးတစ်ခုနဲ့သိမ့်ပြီးတော့ဒီနေ့
မာတတိပဌာနာတုတ်တန်ရဲ့ဥဒိတာပိုင်းကိုစပါမှန်ပါဗျာညရနော်မှန်ပါဗျာတဲ့အားလုံးခဏလေးကျုပ်လည်းပင်မလာတော့ခင်ဗျားတို့လည်းအလှည့်ပေးမယ်ဟုတ်လားဟောဗျာတယောက်စီတဝက်စီယူကြမယ်နော်နိုင်ဆုံးဝိပဿနာတရားအလုံးအာမထုတ်ခဲ့ပါလျင်အာမထုတ်ခဲ့ပါလျင်နာနဲ့ရုပ်ကိုမမြင်နာနဲ့ရုပ်ကိုမမြင်အမာဒိဋ္ဌိဝင်အန္တပါဒပုတုဇဉ်အပေကွင်မလွတ်သေးနိဗ္ဗာန်ချမ်းသာနှင့်ဝေวิปัสสนาเตียะอโลวิปัสสนาเตียะอโลอามทุกข์แก่บาติยังอามทุกข์แก่บาติยังนันเนยุคโกมะเมนนันเนยุคโกมะเมนอมาทิฐิวินอมาทิฐิวินอันดะบาลปุถุชนอันดะบาลปุถุชนอเปกวินมะลุตินิพพานชันตาเนเวนิพพานชันตาเนเวตามใจสวดจี้อ่ะวิปัสสนาเตียอโลอามทุกข์แก่บาสิณเนยุคโกมะเมอมาทิฐิวินอันดะบาลปุถุชนอเปกวินมะลุตินิพพานชันตาဒီတဲမှာကုန်ပါသွားတယ်အတိတ်ကဝိပဿနာတရားအလုံးမှအာမထုတ်သေးဘူးဆိုရင်နာနဲ့ယုတ်ကိုမမြင်တဲ့ယုတ်နံရဲ့အပြစ်ကိုမမြင်သေးတဲ့အတွက်ယုတ်နံပေါ်မှာဆွေးနေတဲ့သဘောတရားနဲ့မကွာနိုင်တဲ့အတွက်ဒါကယုတ်တရားပဲဒါကနံတရားပဲဆိုတာဘယ်လိုမှမသိနိုင်ဘူးဒါကြောင့်ဒါကယုတ်ပဲဒါကနံပဲလို့မသိတဲ့မြန်ယုံနံပေါ်မှာငါဆွဲသူဆွဲဆွဲနေတဲ့အဆွဲတွေကွာပါမှာလားမကွာပါဘူးခင်ဗျာဒီမဏိကလည်းပြောပြီတဏိယလည်းပြောပြီယုံနံရဲ့အပြစ်ကိုမမြင်လို့ဘဝရဲ့အပေါ်မှာတဏှာကတ်တာအဲကြောင့်ယုံတရားနံတရားရဲ့အပြစ်ကိုမြင်ဖို့ဆိုရင်ဝိပဿနာတရားအထုံးမှမြင်မယ်ဒါကြောင့်ဝိပဿနာတရားအလုံးအမထုတ်ခဲ့ပါလျင်နာနဲ့ယုတ်ကိုမမြင်အမာဒိဋ္ဌိဝင်ယုတ်တရားနာတရားရဲ့အပြစ်မှမမြင်ဘူးဆိုရင်ဒီယုတ်ဒီနာမပေါ်မှာစွဲနေတဲ့ငါပဲသူပဲယောက်ျားမိန်းမပုဂ္ဂိုလ်တ ত্ত্ব မျိုးစုံပြဿနာတွေပါမလာဘူးလားအဲ့ဒါပဲငါမဟုတ်တာငါလုံနေတာဟောဒီတက္ကရာပေါ်မှာစွဲနေတဲ့တက္ကရာဒိဋ္ဌိဝင်တာကိုပြောတာသူမရှိတာသူလုံနေတာတက္ကရာဒိဋ္ဌိဝင်တာပြောတာအဲကြောင့်အဲ့ဒီသဘောတရားတွေဘာကြောင့်ဝင်နေတာလဲဆိုရင်အဓိကအခြေခံသည်ဘာကြောင့်လဲဝိပဿနာတရားအလုံးအမထုံအမထုံတော့ယုံနဲ့နာနဲ့သဘောတရားကိုမသိယုံနာရဲ့သဘောတရားမသိတော့ဒီယုံနဲ့ပေါ်မှာငါပဲသူပဲယောက်ျားမိန်းမပဲဆွဲတော့တက္ကရာဒိဋ္ဌိဝင်တက္ကရာဒိဋ္ဌိဝင်ပြီဆိုတဲ့အဆင့်ကြီးရှိနေသမျှကျမဘာပဲကျုပ်ဘာပဲဖာရီပဲပြောနေလေအန္တဘာလပုတုဇဉ်အန္တဆိုတာဘာလဲအန္တဆိုတာအကံဘာလဆိုတာမိုက်ကံအဆင့်မရှိသေးတယ်ဘာဆင့်ရှိနေလဲလူဘဝရောက်တာမိုက်ကံကလူတယောက်ပဲရှိသေးတယ်တက္ကရာဒိဋ္ဌိမှမကွာသေးဘူးဆိုရင်မိုက်ကံကအဆင့်လူတယောက်ပဲရှိသေးတယ်ပုတုဇဉ်မျိုးတည်းမှာအန္တပုတုဇဉ်နဲ့ကလျာဏပုတုဇဉ်ထဲမှာအန္တအကန့်အဆင့်ပဲရှိသေးတယ်။အဲကြောင့်အန္တဘာလပုတုဇဉ်ဆိုတဲ့ကအပေဝင်ဝိပမလား။အပေဝင်မလွတ်သေးဘူးဟုတ်လား။အပေဝင်လည်းမလွတ်သေးဘူးနိဗ္ဗာန်ကိုဒီပါမလား။နိဗ္ဗာန်ချမ်းသာနေတယ်ဝိရိယ်။ဒါကြောင့်အနစ်ချုပ်ရင်ဘုန်းကြီးတို့သိတေချာတဲ့သဘောတရားနှစ်ခုထဲမှာသမထဘာဝနာနဲ့အခြေခံပြီးတော့ဝိပဿနာကိုကိုယ်ရင်နိဗ္ဗာန်ကိုဝင်မလားဝိပဿနာယာနိကနန်းနဲ့ဓာန်ရိုက်နိဗ္ဗာန်ရောက်ရောက်တရားကိုအားထုတ်မလားဘာပဲအားထုတ်လို့ဒီနှစ်လမ်းကတော့တေချာပေါင်းလုတ်ကိုလို့ရပါမှန်ပါဗျာသမထယာနိကအခြေခံနေဆိုရင်လည်းဝိပဿနာကတော့ကိုယ့်ကိုကိုယ်ရပါမှန်ပါဗျာ
ဒီမကုသမြကာလမှာတော့အဲ့ဒီပုဂ္ဂိုလ်အနန္တမာနာပုထုဇဉ်လွတ်ပါဘူးလွတ်နိုင်ပါဘူးခင်ဗျာလွတ်သေးဘူးနော်နေနေအမတ်တမတ်ကြည့်တော့လွတ်တယ်လို့မထင်ဘူးလားထင်ပါတယ်ခင်ဗျာလွတ်တယ်ထင်ပြီးတော့လေနေတာဟုတ်လားဒါကြောင့်သမထယန္တိကကိုခြေခံရင်လည်းဘုန်းကြီးတို့ပြီးထားတယ်ဆိုတော့အဲ့တွင်မှမပြောနဲ့ပြောဖို့ပြောတာမဟုတ်ဘဝစင်းလေးလွတ်လိုက်တော့ဟင်းဟုတ်လိုက်တာတော်ပြီဟင်းသူများတို့ရိတ်တာနဲ့သွားကြရမလို့ဘူးအားနဲ့ထုတ်မနေဘူးပတ်နဲ့မှတ်မနေဘူးမနေဒီပထမ်းလေးပြေးလေးယူပြီးတော့ငါနေနေပြီးတာပဲဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်ပါတယ်အဲ့ဒါဆိုလွတ်မလားလဲမလားဆောကြဘုန်းကြီးကပထမ်းရွံ့လေရတယ်လို့ပြောတယ်တော်ပြီမထိုင်တော့ဘူးမလုံးနဲ့ပထမ်းရွံ့ရွံ့ပြေးရွံ့ရွံ့ဂုံတော်ဘွားဘွားရလာတဲ့သမာဓိအရသာရှိရှိခံစားပြီးရင်အဲ့ဒီသဘောတရားရဲ့မမြဲခြင်းဆင်းရဲခြင်းငါတို့မပိုင်ပါလားမမြဲတဲ့အရာပါလားဆိုတော့သိအောင်ဝိပဿနာဘာဝနာကိုပွားပြအောင်ပွားပါဟာအလုရှုတယ်ရွတ်မနေဘူးဖတ်မနေဘူးဟောဒီယုံတရားနန္တရားမှာစီစည်းဆန်စည်းကြီးကြံတဲ့လောက်ကြီးဒေါ်လာစည်းရွှေစည်းတက်ကြံတဲ့လောက်တက်ငါယုံငါနံငါခန္ဓာရတာတိုင်းရှိမှာတော့မှတ်တော်ဟိထိုင်ရိုက်တခါတည်းဟောဒီယုံတရားနန္တရားရဲ့စက္ကနိုင်စက္ကနိုင်ဖြစ်လိုက်ပေါ်လိုက်ချုပ်ငင်းတဲ့သဘောကိုတင်းပြီဆိုတာကျတော့ဝိပဿနာယာနိကတမ်းပြီးတော့သွားတဲ့နည်းမှန်ပါပါဘုရားအဲ့ဒီနည်းလေးမရှိဘူးလားရှိပါတယ်ရှိတယ်မြန်မာနိုင်ငံမှာသမထယာနိကကနေဝိပဿနာကူးပေးတဲ့နည်းလေးလည်းရှိတယ်ဝိပဿနာယာနိကနဲ့တမ်းပြီးတော့သွားနေတဲ့ဘုရားမဟာသီတတိပဋ္ဌာန်ဆိုတာကဝိပဿနာယာနိကနဲ့တမ်းတင်သွားတာမှန်ပါပါဘုရားတခုတော့ရှိတယ်ချော့ခေါ်တဲ့နည်းတော့မဟုတ်ဘူးအကျိုက်လိုက်ပြီးတော့ဟောတဲ့ဤတော့ဟုတ်မြတ်စွာဘုရားဟောတဲ့မဟာတတိပဋ္ဌာနသုတ်တန်ဒေသနာအတိုင်းဒီတိုင်းမှယုတ်ပေါ်တော့ယုတ်မှဝိညာဉ်ပေါ်တော့ဝိညာဉ်မှစိတ်ပေါ်တော့စိတ်မှသဘာဝဓမ္မပေါ်တော့သဘာဝဓမ္မမှဒီတိုင်းမပြောတာအေးမင်းမှတ်နိုင်တယ်လို့မှတ်မောမင်းမမှတ်နိုင်တဲ့အခါငါနေပြီးတော့အချိန်ကြီးကြည့်လုပ်ပြီးမှပေါ်ဆိုတာမရှိဘူးမှန်ပါပါခင်ဗျာဝိပဿနာတကယ်မှတ်တယ်ဆိုတာလေဆရာကဒီပြေးုံပဲအဲ့ဒီဤတိုင်းယူရမှာပဲသူလေ။အေးအဲ့ဒါကြောင့်အဲ့ဒီဤဒီဘုန်းကြီးတို့ရှင်တဲ့ဆရာတော်ရဲ့ဤရှင်တဲ့ဌာနရဲ့ဤဒီဘုန်းကြီးတို့ဘာမှကောင်းတာမကောင်းတာမှကောင်းပါလေလို့တော့ပြောရပါတယ်သို့တော့မကောင်းဘူးလို့လည်းမဝေဖန်ပါဘူး။ဝေဖန်ရမယ့်အရာလည်းမဟုတ်ပါဘူး။ပုတ်ခတ်ရမယ့်အရာလည်းမဟုတ်ဘူး။ဘုန်းကြီးတို့ဒီကနေ့ပြီးမှသည်မဟာစီသောဘုရားကြီးမြတ်စွာဘုရားဟောတဲ့မဟာတတိပဋ္ဌာန်သုတ်တံအတိုင်းကိုယ်တိုင်ရှာဖွေတွေ့ရှိမှတ်ခဲ့တဲ့ဤအတိုင်းဘုန်းကြီးတို့အခြေခံပြီးတော့ဝိပဿနာတရားကိုပြီးပါပါမှန်ပါပါဘုရားဒီတော့မဟာစီသောဘုရားကြီးကဘာကိုအခြေခံခဲ့တာလဲဆိုရင်မဟာတတိပဋ္ဌာန်သုတ်တံဟုတ်လားမှန်ပါပါအဲဒါဒီကနေ့မဟာတတိပဋ္ဌာန်သုတ်တံရဲ့ဥပ္ပိသပိုင်းလေးနဲ့ဘုန်းကြီးတို့စမယ်သဘောပေါက်ပြီနော်မှန်ပါပါဧကာယနောအယံဘိကဝေမဂောတတ္ထာနာဝိသုဒ္ဓိယာသောကပရိဒေဝနံသမတိကမယာဒုက္ခဒေါမနသာနံအဋ္ဌင်ကမယာညာယသအဋ္ဌင်ကမယာနိဗ္ဗာနသာသစ္စိကရိယာယာယတိတံသတ္တရောတတိပဋ္ဌာနာဘိကဝေပရိဒေဝခြင်းသာจิตတမိတောသတ္တရော၄ပါးကုန်သောယတိတယိမိတတိပဋ္ဌာနာအကျင့်တတိပဋ္ဌာန်တရားတော်မြတ်တော်သည်အတ္တိတန်ဒီဤလောက၌ခြင်းရှားမသွေရှိလုပ်နေကြပါပေကုန်၏ဒီပါဠိတော်မှာဗုဒ္ဓရှင်တော်မြတ်ပထမဆုံးမိန့်တဲ့စကားမှန်ပါပါဗျာပါဠိတော်ကိုထိုင်ရိုက်ပြီးတာကတော့ဘိက္ခုယဟန်တို့ပဲသို့တော့ဘုန်းကြီးတို့ကတခါတည်းပါသွားအောင်ပိဿ၄ပါးကိုတခါတည်းနားပေါက်သွားအောင်ပြောလိုက်တာမြန်မာလိုပြန်ရင်စိတ္တစေတမီးတို့ကာယ ानु ပသနာတတိပဋ္ဌံဝေဒနာ ानु ပသနာတတိပဋ္ဌံစိတ္တ ानु ပသနာတတိပဋ္ဌံဓမ္မ ानु ပသနာတတိပဋ္ဌံလို့ခေါ်တဲ့တတိပဋ္ဌံတရား၄ပါးတို့သည်အတ္ထိတန်တိဒီလောကကြီးထဲမှာထင်ထင်ရှားရှားနဲ့ရှိနေပါလေဖျားမိနာတာပဲမှန်ပါပါခင်ဗျာစိတ္တစေသမီးတို့တတိပဋ္ဌာန်တရား၄ပါးဆိုတာဒီလောကမှာတင်းတင်းရှားရှားရှိနေတယ်ရှိနေတဲ့အဲ့ဒီတတိပဋ္ဌာန်ရဲ့အမှန်သဘောတရားကိုဖော်ထုတ်လိုက်တာကတပ္ပိယုတ်တရွှေညံတော်ရတဲ့အခြေရှင်တော်မြတ်ဘုရားဖော်ထုတ်ခဲ့တာမှန်ပါပါခင်ဗျာဟုတ်ပြီလားမှန်ပါပါခင်ဗျာဒီဘိုင်းလေးကိုဘုန်းကြီးတို့ကြည်ကြည်ပြတ်ပြတ်ဟောစရာမလိုဘူးဆောဘုရားကြီးက
ဗမောစရောဘုရားကြီးဟောထားတဲ့တရားထဲမှာဘုန်းကြီးတို့နာပြီးပြီအသေးစိတ်ကိုဟောတာမှန်ပါပါဘုရားအဲ့တော့ဒီနေရာလေးမှာဘုန်းကြီးတို့ကဘာပြောမလဲအယံမကောကဘုရားရှင်ကိုရောင်မြတ်တပည့်ယုဒာရွှေညံတော်နဲ့ဟောထုတ်လိုက်တဲ့ဟောဒီတတိပဋ္ဌာန်တရားတော်မြတ်ဒီအကျင်တတိပဋ္ဌာန်တရားတော်မြတ်ဒီသတ္တနာဟောဒီလောကမှာရှိနေတဲ့လူတတ်မြတ်မသတ္တဝါအလုံးတို့ဤဝိသုဒ္ဓိယကိလေသာအငြိအကြီးအပြင်ဘေးတို့ကကင်းဝေးစင်ကြယ်ဖို့ယံသိတဲ့ဤစကလုံးလေးမလောက်ဘူးလားလောက်ပါပါဘုရားဟောဒီလောကကြီးထဲမှာရောက်နေတဲ့လူရောနတ်ရောဗြဟ္မာရောဟာအာဟိတရိသံတိုင်အောင်သတ္တဝါအားလုံးရဲ့သန္တာမှာသန္တာတစ်ခွင်လေးကပရိသတ်ရေလောဘဒေါသမောဟမာနစတဲ့ကိလေသာအငြိအကြီးတွေမှန်ပါပါဘုရားပါမနေဘူးလားပါမနေပါဘူးဟာလူတွေနဲ့လူနတ်တွေဗြဟ္မာတွေထားလိုက်အာဟိတရိသံတွေထားလိုက်ကျွတ်တို့လူသားဖြစ်တဲ့လူတွေကိုယ်စိတ်ထဲမှာပေါ်နေတဲ့လောဘကိုယ်စိတ်ထဲမှာဖြစ်နေတဲ့ဒေါသကိုယ့်ဟာကိုမသိကြဘူးလားမသိပါဘူးခင်ဗျာကဲဟိုတနေ့ကလည်းမေးပြီးပြီလောဘဒေါသမောဟမာနနေ့တိုင်းနေ့တိုင်းဖြစ်နေတာလားတရက်တနေ့ဖြစ်တာအဲ့ဒီတနေ့တနေ့မှလည်းပဲမိနစ်တိုင်းမိနစ်တိုင်းဖြစ်တာလားတချို့နိုင်မှဖြစ်တာဖြစ်မနေဘူးလားကိလေသာ10ပါးလေးပဲတွက်ကြည့်ကိလေသာဘယ်နှပါးရှိလဲကဲဒီကြမ်းပါဘောလောဘဟောပြီဒေါသဟောပြီမောဟဟောပြီမာနဟောပြီလောဘမဲလောဘမဲလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စကဲဆက်ချက်တခုချင်နေတယ်ကြော်သွားပြီဟုတ်ပြီအကုန်လုံးရောကုန်ပြီ ठी နာနောက်ရောတော်ရမီ ठी နာနဲ့မိတ္တဒီနေရာမှာတပါတီတယ်ဟုတ်ပါဘူးတပွဲတယ် ठी နာဩဒိသဩဒိသနဲ့ကောကုသနဲ့ဒုတိယပဲမလီနော်ပြောင်းမှုလေးကိုဒီဟိုးတဲ့ထဲပေါက်ပေါက်ဖောက်လိုက်တဲ့ကြောင့်ဆောင်းမမအသံဆုံးမယ်လောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စာဌိနာဩဒေသအာယိရိကအဲအနုတ္တပါသောတိတော်ဩဃာသမယတဲ့တကကြီးရှင်းဆုံးအထားဆိုခေကြဆရာတော်ဘုရားဩဃာသနဲ့ကြောကြပါစုခမာဆိုသူအတန်ကြောင်းရှင်းတော်ပြီဩဃာသဩဃာကျန်နေတယ်ဆိုဆိုသူကမရတဲ့တန်ကြီးပြီးရင်အကုန်လုံးပြီးကြပြီအတန်တိတ်ကမှရပါလို့ရရှင်ဘုရားဆိုခမာသူလည်းလို့ရှင်နေကဲလောဘဒေါသမောဟမာနတော်တော်များများသိနေနားယင်နေပြီသူများရှိတဲ့တရားလားကိုရှိတဲ့တရားလားဩအဲ့ဒီလောဘဒေါသမောဟမာနလောက်များနော်ပတ်စံနေချမ်းသာနေထားเสียရှိပါမလားကိုအင်ရရှိတဲ့ပိုက်စံနေကိုပိုင်တဲ့အရာတွေနဲ့အဲ့ဒီလောဘဖျားများဩတော်ရင်ကဲလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စကိလေသာ7ပါးထဲမှာရှိဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိဆိုတာကရှင်းနေပြီအမှန်ကိုအမှားထင်အမှားကိုအမှန်ထင်ပြီးအယူမပန့်တာဝိသိကိစ္စဆိုတာရှင်မတန်လျာဖြစ်တာအဲ့ဒီလိုပုံကိုယ်တွေလမ်းပေါ်မှာရှောင်ရင်လမ်းပြောင်းနေတာဒီလောကမှာအများကြီးမတွေ့ဘူးလားတွေ့ပါဘူးကိုယ့်ဟာကိုယ်မှန်နေခြင်းပြီးတော့ကြောင်းညံညံပြီးတော့တလမ်းမောင်းကိုကြောင်းညံမောင်းနေတယ်အများကြီးကိုယ့်ဟာကိုယ်ဒိဋ္ဌိဆင်နေခြင်းပြီးတော့ဒိဋ္ဌိဝင်နေတာအများကြီးဟုတ်လားဝိသိကိစ္စကိုယ့်အကိုတော်ဟောလာပြီလို့ထင်ပြီးတော့တန်မြာကြီးနဲ့ဒီဘုန်းကြီးဟောတော့လေဒီလိုဟဲ့ဘုန်းကြီးဟောတော့လေဒီလိုဟဲ့ကဲတရားပွဲတွေညံ့နာတော့တရားတွေတမှာမှတ်เสียအဲ့ဒါလေးပါမနာဘူးလားသူပြောတော့လေမှတ်ရမယ်ပြောသူပြောတော့လေမှတ်เสียမလို့ပြောတယ်ဘာလို့ပဲလက်လိုက်လဲဟဲ့ဘယ်လိုသွားသွားနိဗ္ဗာန်ရောက်တယ်ဆိုမှတော့ဟိုဘက်မမှတ်တယ်ပဲလိုက်မယ်ဟောဒါမျိုးလည်းရှိနေတယ်ဟုတ်လားတချို့ကြတော့လေဟဲ့ဖြစ်နိုင်မှမလားရေမမတ်ဖဲနဲ့ဘယ်လိုလုပ်ရမလဲနေစဉ်းစားကြည့်ပါဦးတို့တော့မှရေတာဝန်ပွဲဖြစ်လို့ရှိရင်သူတကယ်တမ်းနေတဒန်းတဒန်းဒီလိုအောင်မှမရတယ်နေအဲ့လိုမဟုတ်ဖဲနဲ့ရတယ်ဆိုရင်အချိန်လေးတစ်ခုမှရှိရင်တော့မသိဘူးဒါကြီးကတော့အင်ကြီးဖြစ်မှာပေါ့ဟာတရားနဲ့တရား complaint တွေတက်ပြီးတော့ပြောကြရအောင်မှတ်တယ်ဘုန်းကြီးကမှတ်ဆိုတော့လေဟုတ်တာဘုန်းမှတ်ရမှာမဟုတ်မမတ်နဲ့မမတ်နဲ့ဆိုတော့ဟောဒီဘုန်းကြီးကမမတ်ခင်းတော့ဟောဒါလည်းဟုတ်တာပဲအဲ့ဘာဖြစ်လဲဟေးတူကမှတ်ချင်တဲ့ကမှတ်တဲ့ဘုန်းကြီးစီသွားမယ်မမှတ်ချင်တဲ့ကမမှတ်တဲ့ဘုန်းကြီးစီသွားဒါမျိုးလေးရှိနေတယ်ပြောတာဝိသိကိတ္တသံတရာကြီးနဲ့ဆိုကြတဲ့က
ဘဝကအဲ့တန်တရားကိုအချိန်တည်းကြုံရင်ကြုံရင်နဲ့နာသွားပြီသိသွားပြီဆိုတော့တန်တရားတန်လန်းနေပဲသိသွားတာကိုဘာဖြစ်လို့ဖြစ်လို့မှန်သိလိုက်မှာမဟုတ်ဘူးသိပါမလားသိပါပါဗျာကဲအဲ့ဒီကိလေသာရောရှိလားမရှိလားသိပါပါဗျာကဲဝိသိကိစ္စပြီးတော့ပါသင်္နာသင်္နာတဲ့မိသားနေရအမျိုးသားတစိမ့်နာဟောခင်ဗျားတို့နေဘာတော်လဲသင်္နာဆိုပါလဲသင်္နာမိသားစဉ်းစားကြည့်ငါနေတာသူများကိုထိခိုက်တယ်လို့ပြောရင်စိတ်ဆိုးမလားဟုတ်မှာမဟုတ်လဲကိုယ့်ကငယ်တဘာဖြစ်လဲဟောစီမရှိမှလည်းခိုင်းတဲ့ကျုံးပိုက်နေတယ်နာမည်တော့ပြောတော့ဘလင်းဝတ်ကိုမြင်တယ်အားနာလို့ကြော်ကြည့်နေတာဟုတ်လားသိမလာတာသူတို့ရှိဆုံးရမယ်ဒါမှမဟုတ်ခွန်ကြီးဟောပဲစင်ဒီကရေနောယံဘေးကိုဆက်နေပြီဒီရလည်းသိတယ်ဩငါတရားလည်းတော်တော်ဘုန်းကကြီးလည်းပါဠိရွေ့အောင်ရှိတယ်ငါတည်းလို့ဆက်နေပြီအဲ့တော့ပြောလို့တာပြိတဲ့စဉ်းစားကြည့်နော်သီနာမိတ်တာသူများကိုမထိခိုက်ပါဘူးကိုယ့်ကိုလည်းမလေးငါငါခိုက်တာသူများထိခိုက်တာမဟုတ်စီးပွားရေးလည်းမထိုက်ဘူးလူမှုလည်းမထိခိုက်ဘူးပြောလို့တော့ရတာပေါ့သို့တော့ကြံတဲ့လူတော့မထိခိုက်ဘူးခရီးဘုံကြီးထိခိုက်တယ်။ဘာလို့ရင်းနှီးကခင်းအောက်ကွာ။အုံးလေးငါတော့လေပြင်ပမမနဲ့ဆရာတော်ကြီးဆရာနဲ့ရေပင်းတော့မှကားပေါ်မှာမပါလို့ဆင်းဝဲပါရေလေးတောက်ပြီးငါဟောပါမယ်ကောလား။ဒီနေ့ရောငါ့မြင်ရွတ်တာတော့15မိနစ်မင်းသူကငိုင်းနေပြီဆိုတော့ရှေ့ဆက်ဘာလို့ရင်ကောင်းမလဲမသိဘူးတော့ဟုတ်လား။အဲ့တော့စဉ်းစားသူများမထိခိုက်ဘူးတင်မယ်နော်။ထိခိုက်တယ်နော်။ဟုတ်လား။အဲ့တော့ပြောနေတာထိနာပြီးရင်ဒီမှာတစ်ခုလေးပေါင်းလိုက်ခင်ဗျားကပြောတာ ਨੇ ပါတယ် ਨੇ ခင်ဗျား ਨੇ မိသားခင်ဗျားပြီးလို့ရင်ပါလဲနှစ်ခုခွဲမနေနဲ့တစ်ခုလေးပေါင်းပြီးလိုက်ခင်ဗျားဩဒိဇာဩဒိဇာဒီပါ ਨੇ တငယ်ချင်း ਨੇ ဟောဩဒိဇာပြန်နေ ਨੇ ကိုကုဇာပြန်ရဲ့ပြန်ရင် ਨੇ တန်တရားရှိပါအဲ့တော့ပြောရတာကဩဒိဇာပြန်လို့နေပြီဆိုတဲ့ကရှေ့ကဘုန်းကြီးတို့နည်းနည်းလေးကြည့်လိုက်ပါဦးဩသူမကျမရင်မကောင်းနေညာတဏှာကြီးလေးမနဲ့ညှိခေါ်နေရတာ။ဘာဒီမှာခဏလေးထိုင်တာပဲပြီးပြန်ရောက်ပါမယ်။ဩဒိဇအများဆုံးပဲရောက်မနေ။အိမ်ကိုရောက်ပါမယ်။ဒီချိန်ဆိုရင်စကားတဝက်ချိုးပြီးလား။ခွန်ကြီးကဒီနေ့နောက်ကျတော့တရားပေးခြင်းများသိမ့်ပါလေ။ဟုတ်လား။နာသာနာလေးဩဒိဇကလှည့်နေပြီ။ခွန်ကြီးဘက်ကမျက်နှာမရောက်တော့ခွန်ကြီးကြည့်လိုက်။အထင်တော့ထင်နေခေါ်ရတဲ့ဝိပဿနာခေါ်မှတယ်။ခေါ်ရင်လည်းဟောပေါ့။လက်ကြီးဒီဘက်ထောင်းလိုက်။ဘုဘက်ပြန်ထောင်းလိုက်။အဲ့လေဘုန်းကြီးမြင်တာပဲဟုတ်လားဒါကြောင့်အလုံးကိုပြောချင်တာထိနာဩဒိသဩကိလေသာတွေမှာပါလားမပါလားပါပါဘုရားကဲနောက်ဆုံးအလုံးနှစ်ချက်ဘလောက်များဆက်ကြတော့အဟိရိကအနုတ္တပါအဟိရိကဆိုပါလေပြောပြောပြောအဟိရိကအဆက်မရှိတာမဟုတ်လားအနုတ္တပဟောအကြောင်းမရှိတာပြောတယ်မလားအရှက်ချောက်ကိုမရှိဘူးမပြောဘူးလားဘယ်လိုနေရာမျိုးပြောလဲဘယ်လိုအခါမှာပြောခံရလဲအရှက်ချောက်ကိုမရှိဘူးတချို့ပြောတယ်မလားဥမာပေါ်ပြတာဘုံဘုံဟိုဘာမှမယူဘူးနော်ကောင်းမလေးနဲ့ကောင်းလေးနဲ့သူ့အတူယုံကြည်ပြန်ဓမ္မမဟုတ်မှစင်ကပြိတဲ့ဒီမှာပြန်ဘယ်လိုမှလည်းရှင်ဘယ်လိုစီရနောက်ကျောလမ်းထဲမှာသူ့အသူသာပြီးတော့ချင်းပြီးတော့စကားပြောကြမယ်အဲ့ဒါကိုမြင်လိုက်တဲ့ကာမီယာတို့လည်းလည်းနင်းနေတယ်သူတို့ဖတ်ကျင်လည်းဖတ်နေမယ်နန်းနေလည်းနန်းနေမယ်အဲ့ကြတော့ခင်ဗျားတို့မြင်နေတယ်ဘာပြောလဲအရှက်ချက်ကိုမရှိဘူးမပြောဘူးလားမလေးအဲ့ဒါကတကယ်တမ်းကတော့သူတို့ရှက်လို့ရှောက်လို့ကိုသူတို့မမြင်တဲ့နေရာလာတာကံမကောင်းလို့ကာမီနဲ့တိုးတာဟုတ်တယ်မလားအဲ့ဒါကသူ့သဘာဝသဘာဝအဲ့တဘာဝကိုသွားပြီးတော့မပြောနဲ့တခါတခါမှကိုကလေကုသိုလ်လုပ်ငန်းလုပ်ရင်းနဲ့အကုသိုလ်ကြီးပြောမိလုပ်မိနေအဲ့ဒါကြီးကမှမလေးဝိထာတော်ယောဂီရောမလေးဝိထာတော်ယောဂီရောပြောလိုက်တဲ့မဆက်ကပြောချင်ဘူးဟောအဲ့ဒါမှအာဟိရိကဆိုတာကမပြောတဲ့နေရာပြောမလုပ်တဲ့နေရာဆိုရင်အကုသိုလ်ကိုမချက်မကြောက်ပြောရင်လုပ်ရင်အဲ့ဒါအာဟိရိကပုံဖြစ်တယ်အနုတ္တပလည်းမရှက်မကြောက်တယ်အနုတ္တပဖြစ်တယ်ခုနကပြောလို့ဒါသူ့တဘာဝပဲနေဟုတ်တယ်မလားသူ့တဘာဝသူကပြောလို့တာကဒီနေရာလေးပဲသူတွေးလို့ရလို့ဒီနေရာလေးနေတယ်ဒါပေမဲ့သူလာတာလူမမြင်တဲ့နေရာလာကာမကောင်းအကြောင်းမလို့လို့ကာမိနဲ့တွေ့တာကျွတ်တော့အလိုက်ကြီးနေအဲ့ဒါမျိုးများတွေ့လို့ပြိတ်လိုက်ပါကွာ
ပိနေပါကွာဆိုတရားမဟုတ်ဘူးကိုကားကြီးကဆိုင်ဝင်ပြောတယ်မင်းစမဘုံကြီးကာမီထိုးကြည့်တယ်လို့လေအလုံးစုံဝင်ဟဟဟဲ့ပိနေပါသူ့အကူရောအဆင်ပြေတယ်လို့ဟဟဲ့အဲ့တော့ဘောကဘာဟောတရိယာလဲဆိုတော့ဘောတငယ်ရင်တော့ပြောဘူးတယ်တက္ကသိုလ်မှာတော့သူကရှမ်းကဒူးပွင့်ဝင်နေလိမ့်မယ်အဲ့တော့သူတို့စာမေးဝဲဖြေတာသူတို့မျိုးနေမှာစာမေးဝဲဖြေတဲ့အခါကျတော့တဏီဟုတ်ပင်မတော့ဘိုက်ကဆွာတာမခံနိုင်ဘူးနောက်ပြီးတော့ရွာဘက်ကကုတော်လေးရယ်သူတို့ကြောင်းမှန်တာတဲပြီးဖြေတော့ညဘက်ဗိုက်စားတာပေါ့ဗိုက်စားတယ်မတက်နိုင်တော့ဆိုပြီးတော့ဟိုးအခန်းတစ်ခန်းရဲ့ကြောင်ထဲမှာတခါတည်းကလေးတွေနေတဲ့အချိန်ဆိုတော့ကိုရင်လေးတွေနေတဲ့အချိန်ဆိုတော့ခါတည်းဆုံးစလုံးနဲ့ပဲနေပြီးကိုစုံးတဲ့ကိုထိုင်ပြီးတော့နေပြီးခိုးစားကြတာခိုးဆရာတော်ကြီးနဲ့ဝေးတဲ့အဆောင်ကကြောင်ခန်းထဲမှာကြောင်ခန်းထဲမှာစားတဲ့အခါကျတော့ဆရာတော်ကြီးကအဲ့ဒါကိုသိတော့တပည့်ကလည်းသူတပည့်ကြောက်လို့သူဆရာတော်ကြောက်လို့ကြောင်ထဲအခန်းထဲမှာစားတာဆရာကလည်းဆရာအလုပ်ကပေါ်ထုတ်ရမတောင်းဘူးဆရာတော်အဲ့ဒီနေရာသွားပြီးတကားလေခေကောင်းလေးတကားဖွင့်လာတကားဖွင့်လာတော့ဒီအခန်းဆယ်ပေလောက်ရှိတဲ့နေရာတကားဖွင့်လာဆိုမှတော့ပြည့်စရာရှိအောင်မလားမရှိပါဘူးမရှိတော့ဟိုကတော်ကြီးအကုန်လုံးကဒီရဲ့ရွာလာတဲ့ကတော်တွေကွင်လေးဆိုကြောက်ကြောက်နေတော့တောင်းလေးကန့်တယ်ဒီကတော်အနေနဲ့ကမထူးတော့ဘူးမင်းတို့နာကပဲဘိုင်းနာတော့မယ်ဆိုပြီးသူကအဲ့ဇလုံးပေါ်မှာမှောက်ပြီးတော့အရင်အင်းအင်းနဲ့ပြောတော့နေတာလို့တော့အဲ့တော့ဟိုကမဖြစ်နေရတယ်ပေါ့အရင်ကဘိုင်းနာလိုပါမရပေါ့ဘိုင်းနာတော့မင်းငါ့ကိုမပြင်းနဲ့မင်းထတာဆိုတော့ထမှာတော့မတွေ့မလဲအဲ့တော့စဉ်းစားကြည့်တယ်အဲ့တော့ဇလုံးလေးတော့ဩမင်းတို့ဒီလိုကောင်းနေအကုန်လုံးနာခဲ့ဆိုတော့အဲ့ကတော့အားကြပါရနဲ့နိုင်အောင်လက်ပြီးနဲ့ထိုးပြီးတော့ကိုယ်သူပြောတဲ့စေစားသူတော်တော်လေးနိုင်အောင်လက်ပြီးနဲ့ထိုးပြီးတော့ဘယ်ကဘာဖြစ်တာလဲဆရာတော်ကိုလေးစားလုံးလုံးကြောက်လုံးလုံးဆရာတော်နဲ့ဝေးတဲ့အခန်းထဲမှာလည်းလာစားတယ်ဆရာတော်လာတဲ့အချိန်တော့မတင်မဲ့နေရှင်းမှလို့ဆရာတော်ကိုကဲဒါတော့အမိပကံကိုလိန်လိုက်မယ်ဘိုင်းနာတယ်လိန်မယ်ဘိုင်းနာပါတယ်လို့လိန်နာဆရာတော်အသာပြန်သွားရောဘောဆရာတော်ကဒီဘိုင်းအောက်ကဇလုံးကြီးလာကြည့်မှဆိုတပည့်တော်ကဘာလုပ်တော့မှလဲဟုတ်တယ်မလားဒါသူဘိုင်းစားလို့မတင်နိုင်လို့စားတာဆရာတော်မမြင်တဲ့နေရာလူမမြင်တဲ့နေရာကြောင်ထဲမှာစားတယ်ဆရာတော်သိသွားပြန်တော့လေဒီစလုံးမြင်မှကြလို့ဘိုင်းနိုင်ရင်အောင်ဆိုရင်ဒါလို့ဆိုရင်ဒါတစ်ခါကအတိုက်တိပေါ့ဆိုတော့ကအဲ့ဒါကအာဟိတိကအနုတ္တပမဟုတ်ဘူးသူဘယ်လိုမှမခံနိုင်လို့ဒီနေ့ညဒီကိုရင်လေးတွေခိုးမစားလိုက်ရရင်သူတို့ဘိုင်းမခံနိုင်မနဲ့မှစားမဖြစ်နိုင်ဘူးမှန်ပါပါဆိုတော့ခုနကသဘောမျိုးပေါ့တို့ဟာသူသူ့နေရာနဲ့သူနေတာကိုသွားပြီးတော့မလီအဆက်ရောက်မရှိလိုက်တာမလုံးနဲ့အဲ့အဆက်ရောက်မရှိတာကလေကုသိုလ်ကိုကုသိုလ်မှမသိအကုသိုလ်ကိုကုသိုလ်ထင်ပြီးတော့လုပ်တာတော့ချောက်ဆရာမကောင်းဘူးမှန်ပါပါတဘာဝနဲ့ကုသိုလ်ကိုခွဲခြားနားလေရတယ်မှန်ပါပါအဲ့တော့အာယိရိကအနုတ္တမဆိုတာပြန်ပြီးတော့အနစ်ချုပ်ရင်အကုသိုလ်ပြုရမှာပြောရမှာကိုမရှက်မကြောက်တာဒီပါနဲ့အာယိရိကအဲ့ဒီမှာပုံပြီးတော့ရှက်ဆရာကောင်းတာကကိုကကုသိုလ်လုပ်ငန်းလေးလုပ်နေတယ်ကုသိုလ်အလုပ်တွေပြောနေကုသိုလ်အပြောတွေပြောနေတယ်ကို့အပြောနဲ့အလုပ်နဲ့တခြားစီပဲဆိုရင်သွားပြီဟုတ်လားညုတ်စကားအကြောင်းညုတ်တရားရှိတော့မယ်ရှုပ်တော့မယ်ဟုတ်လားအဲကြောင့်အလုံးကိုအစ်ချုပ်ပြောရရင်ကျုပ်တို့အလုံးဒီကိလေသာ1500အသာထားနိုင်နေတိုင်းနေတိုင်းဒီ10ပါးအမြဲတမ်းဖူးပြည့်မနေဘူးလားပြည့်နေပါဘူးပြည့်နေတယ်ဒါကြောင့်ဘဝတဏ္ဍာတခွင်လေးကမင်းတို့ရဲ့တဏ္ဍာမှာကိန်းလာတဲ့အဲ့ဒီလောဘဒေါသမောဟမာနသတဲ့ကိလေသာအကျဉ်းစားတွေကိုမြားရာကနေအောင်နေရာကနေရော့သွားအောင်နောက်ဆုံးမှာအကုန်လုံးပြောင်းဆင်းသွားအောင်နဲ့ဘယ်တော့မှဆေးမရှာနဲ့ဘယ်တော့မှနီးမရှာနဲ့အယံမကောငါဘုရားရှင်ကိုယ်တော်မြတ်ဟောကြားလိုက်တဲ့အကျဉ်းသတိပဋ္ဌာန်လမ်းစဉ်ဒီဧကယနာမကောနှစ်ကြောင်းမခွဲတဲ့တစ်ကြောင်းတည်းသောလက္ခဏာဖြစ်ပါပေ၏ဤသည်သောဘဂဝါဘုသော၆ပါးသခင်ဖျားရှင်ကိုရောမြတ်ကြည်သည်အဝဇာကရုဏာရှိသောမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပေသတည်းကေပရိသတ်ဤဒီနေ့ကတော့မလုပ်ရမလဲဆိုရင်ကြောညာဝင်ရတာဒီနေ့မလုပ်ရပါနဲ့ကြောညာဝင်ရမှာဘာဖြစ်လို့လဲဆိုရင်မာဇီစောဘုရားရဲ့ကျမ်းတကျမ်းထဲမှာဖတ်လိုက်ရတယ်အရှင်ဘုရားတို့တဲ့တရားဟောတယ်ဆိုတာကိုဟောမဲ့တရားကိုဈေးရောက်တဲ့ဈေးတယ်လို့ပဲကြောညာအရင်ဝင်ရတယ်ဟာလို့ဆရာတော်ကြီးအကြောင်းလေးဗာမင်းရေးမှလည်းဆက်ဖတ်နိုင်တယ်ဒီမှာသတိပဌာန်သုတ်တန်တရားတော်ကိုအခြေခံပြီးတော့ဒီယုတ်နဲ့ဒီနာမှာရှုဖို့မှတ်ဖို့ဆိုရင်ဒီယုတ်တရားနံတရားကိုမရှုခင်မမှတ်ခင်မှာ
ဟောဒီတတိပဋ္ဌာန်တရားသည်ရှုလိုက်မှတ်လိုက်ရင်မင်းတို့အတွက်ပထမဆုံးဒီအကျိုးရမှာနော်ဆိုရဲတရားရဲ့ရမယ့်အကျိုးကိုအရင်ကြော်ညာပေးရတယ်ဟုတ်လားပါဗျာခင်ဗျားတို့အခုဆက်ပြလေးတစ်ခုကြော်ညာတယ်ဆိုရင်မနာဘူးလားမင်းဒီအသားရည်လေးနှိုးညံ့ပြီးတော့သဘင်လေးကိုပြောပြောင်းပြီးတော့အတန်မျိုးစုံနဲ့မကျင်ညာဘူးလားယောဂအလိုမနာပါဘူးရွတ်ဖက်ပြီးကြော်ညာပါပါဟုတ်လားဒါကြောင့်မြတ်စွာဘုရားမင်းနိုင်တယ်ငါဘုရားရှင်ကိုယ်တော်မြတ်ဖို့တုံးလိုက်တဲ့ခေါရီသတိပဋ္ဌာန်တရား၄ပါးသည်မင်းတို့ရဲ့ရှုတရားနာတရားမှတကယ်သာရှုမှတ်ပွားများအားထုတ်လိုက်မယ်ဆိုရင်ဤဘဝသံဃာတခွင်နဲ့ကမိမိတို့ရဲ့ဉာဏ်မှာမင်းတို့ရဲ့ယုတ်တရားနန္တရားအစင်မှာကိနေတဲ့လောဘဒေါသမောဟမာနစားတဲ့ကိလေသာ၁၀ပါးအခြေခံထားလို့ရလာတဲ့ကိလေသာအငြင်းချင်းမန္တမြကိုတကယ်ရည်စင်ရည်အေးနဲ့ဆီကျော်လိုက်တယ်လို့ပြောဆင်ပါတယ်ကဲဗျာနောက်အကျိုးတွေအသာထားလိုက်မဟာသတိပဋ္ဌာန်တရားပွားလို့ကိုယ်မှာရှိနေတဲ့လောဘကြီးမပြောင်းနေအောင်ညာညာကနင်းနေလေးရော့သွားတယ်ဆိုရင်တော်တော်အားရှိဖို့မကောင်းဘူးလားကောင်းပါရဲ့ဗျာဒီနေ့ဒီနေ့ရွတ်တော့မှလောဘလေးအားကောင်းနေလားအားနည်းနေလားဟုတ်အစင်မပြေတဲ့အချိန်နဲ့အစင်ပြေတဲ့အချိန်လောဘပေးခြင်းအားကောင်းတာဟမ်အစင်ပြေတဲ့အချိန်ဟာဒါဆိုလည်းစိတ်တူอยู่ပဲစဉ်းစားတာလမ်းပါလေဘာမှမရှိတော့ဘွာတတော်အစဉ်ပြေနေဟာလေရတယ်အခုရှိလာတော့ငါတော့ဒါလေးရှိပြီအဲအလှလေးတော့လုံးမပဲအလှလေးလုံးမပဲဆိုလုံးလိုက်တာဟိုကလည်းလိုပြန်ပြီဒါလည်းလိုပြန်ပြီ ਨੇ ကျောင်းလေးတီတော်ကလာတော့ဘိုးလေးမလုံးတယ်လို့ ਨੇ နေရာတော့ဘိုးရောင်ရင်အဲ့ကြလာတဲ့ရေကိုတပြည့်စီလဲထွားတဲ့ဒုက္ခတော့ပဲရှိတယ်အမလီအခုဆိုရင်ဘိုးရောင်ပြီဆိုဟဲ့ဟိုဘွားစီနေနေမှာမင်းတို့ရေစိတ်နေတော့ကြည့်ပါဦးအဟုတ်တန်ကအောင်မင်းတို့လာပြီးတော့ရှော့ဖြစ်နေအောင်မော်နော်မရှိခြင်းနဲ့ရှိခြင်းကရှိတာဘုလောဘများတယ်မှန်ပါဗျာအဲ့တော့ရှိတဲ့လူနဲ့မရှိတဲ့လူတို့ကဘဝဘယ်ဘူကြီးလဲရှိတာဘူကြီးပါဘယ်သူရှိနေကဲတော့ပြည်သားရှိတဲ့လူတွေကမရှိတဲ့လူတွေလားပြောလို့တာကပြည်သားရေကိုယ်သိစက်နေတယ်ဒီလောဘတရားလေးတခါတခါများစဉ်းစားကြည့်ဘုံဘုံဘုံအခုဖြစ်နေရတဲ့အချိန်တခါတခါကြရင်လေလောဘလိုချင်တာတခုရငွေကိုရမှသင်္ကန်းကိုရမှကျောင်းကိုရမှလောဘမဟုတ်ဘူးကိုဖြစ်ချင်တာတွေဖြစ်ချင်တာလည်းပဲလောဘပါဗျာလောဘဒီမနဲ့တာအမှန်နဲ့ဝန်ခံလိုက်မယ်မိုးလေအိယာဒမျက်နာမတရားမျိုးကိုစီနေရင်ဘသူ့ကိုဖုံးဆိုင်ရန်ဘသူနဲ့ခေါ်ရန်ဘသူနဲ့ပြောရန်အာဆင်းအောင်ဘသူနဲ့ချင်းရန်ဟိုရစီခွဲစိတ်ပါစက်ပစ္စည်းကိုမေးရန်ဈေးမေးရန်ဈေးချင်းရဈေးစီရန်နောက်ဆုံးဒေါ်လာစီဒီနေ့ဘယ်လောက်ရှိတဲ့ဖုံးဆိုင်ရန်ပေးပါသလိုမှန်တမ်းနေစီးပြီးတော့ကိုယ့်အကူရေးချလိုက်တာမျက်နှာမသိခင်နှစ်မျက်နှာတော့ထွက်တယ်။အော်ပြောတော့ဘုံကြီးဟာလားလောဘဒေါသမောဟကုံချောင်းကိုကျင့်နေတာတဲ့အတင်းအာဓမလိုချင်တဲ့လောဘမဟုတ်ဘူးဒါလည်းပဲလုပ်ငန်းပေါ်မှာထားတဲ့လောဘမမြအောင်လား။များတာပဲအဲ့တော့လေကိုယ့်အကူအဲ့ဒီလောဘနဲ့ကိုနားထောင်နေခင်၁၂နာရီခွဲတော့လေအဲ့လျာမပြန်နေတနာရီ15လောက်မှအပေါ်ထက်ကိုတန်ပြီးတော့အဲ့ဒီလောဘကိုတဏှာ ਈ လောက်ပြန်တက်ရတယ်။အိတ်ချင်တော့မယုတ်ခင်အိတ်ချင်တဲ့အိပ်ပစီတော့ကထိုင်ရဲအိတ်လိုက်တော့မယ်။ဒါဒီလောကနည်းနည်းလေးတော့တတ်မှန်ရတော့လူချင်းနဲ့ဖြစ်ချင်တာကြီးများနေပြီဆိုတော့အဲ့ကျမှပြန်မှန်းနေရတာ။ကံကောင်းထောက်မှဆိုရင်ပြိတဲ့မြတ်စွာဘုရားတရားတွေသိထားတာကိုယ့်အတွက်ပူလိုင်းအေးအောင်မလို့နေမလဲ။လောဘတောင်းကြနိုင်ရင်လောဘနေအောင်မလို့နေမလဲဆိုတော့ဘဝကတန်ဖိုးနေကြီးပဲ။အဲ့ဒီတဏှာ ਈ လေးပဲဒီနေ့တစ်ချိန်လုံးချမ်းသာခဲ့တာအဲ့တဏှာ ਈ ပဲရှိတယ်။ဟောသုံးတော်ပြောတာပြီးညနေရောက်တာနဲ့၄နာရီမတိုးသေးဘူးဟောတငင်းညက်ဖို့နဲ့ကိုယ်တော်နဲ့ဆရာတော်ရှိနေတယ်မနေ့ကအရာကြိုင်းတော့မှခဏလာပါလားဆိုတော့ကဲမောင်းဟင်မောင်းဟာမောင်းဟာမောင်းဟာဘွာပန်းမသိရေမမသိတော်ရသူကဘုရားရှိခိုးနေကိုဆောင်ဟိုပါရောက်တဲ့ဆရာတော်ရည်ချိုးဆောင်နေဩနောက်ကလည်းတရားဝဲရှိနေနောက်ကလည်းတရားဝဲသူ့ချောင်းကြီးလိုက်တရားဝဲကြီးလိုက်ထွက်လာပြန်တော့ကိုလိုပဲလာဆုံးများဆိုတော့ဟာမဆုံးနိုင်ပရိသတ်ကြီးနောက်ဆန်တင်းနေဆိုတာတကယ်ပဲဘယ်လိုမှမတတ်နိုင်တော့ခြေသလုံးတစ်ပတ်200နဲ့အခုမျက်စိမိတ်ကလည်းတရားဝင်ဖုံးဆက်လိုက်တော့လို့တို့ကြောင်းသွားလို့မရတော့ဒီကနေ့လမ်းမောင်းရမှာကားပေါ်ကြီးပလင်းလေးနှစ်ပလင်းတော့ဝဲတင်တာဟုတ်လားကဲပလင်းလိုက်လုပ်ငန်းကိုပင်မလာတော့ဘလောက်ပဲပင်မမယ်မှာဒီပေါ်မှာလောဘခွာနိုင်တာအဲ့ဒါပဲဘုန်းကြီးရောလူရောပလင်းလေးအလုတ်လောဘဆိုတာအလုတ်ကိုပြောတာဒါပေမဲ့လို့ဖြစ်ချင်တာမှန်သမျှဒီလိုချင်တာမှန်သမျှဒီလောဘအဲ့ဒီလောဘနေအာချင်းနေဟောဒီတတိပဌာန်ကိုအဖို့ပြလိုက်
ဒေါသတွေအာကြီးနေသတိပဋ္ဌာန်အဖို့ပြုလိုက်မောဟမာနတွေအာကြီးနေသတိပဋ္ဌာန်အဖို့ပြုလိုက်ဘယ်လိုမှတ်မယ်ဘယ်လိုရှုမယ်ဆိုတာနောက်ရကြရင်ပြောမယ်အခုနေ့ဒီနေ့ပြောချင်တာတော့ချောညာဝင်ရမှာပဲဟုတ်လားတရားမှာကောငါဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူလိုက်တဲ့အဲ့ဒီသတိပဋ္ဌာန်တရားတော်မြတ်သည်သတ္တနာဟောဒီလောကမှာရှိနေတဲ့လူနာမြတ်မသတ္တဝါအလုံးတို့ဤဝိသုဒ္ဓိယလောဘဒေါသမောဟမာနဆိုတဲ့ကိလေသာအငြိအကြီးအပြည့်ဘေးတို့မှကင်းဝေးစင်ကြယ်ဖို့ရန်ဒါတစ်ချက်သောကပရိဒေဝနာဆိုရင်ရင်သောကငိုကြွေးခြင်းပရိဒေဝတရားတို့ကိုတမတိတ်ကမာယာကြော်လွှားအောင်မြင်နိုင်ဖို့ရန်နောက်တစ်ချက်မင်းတို့တဏ္ဍာမှာကြီးနေတဲ့လောဘတွေကိုညာရကနေနေရကချုပ်သွားရုံနဲ့မဟုတ်ဘူးလေ။ဟောဒီဘဝယူမှာမင်းတို့လူဖြစ်တဲ့အချိန်တောကတွေလာနေမယ်။လူကျင်တာမရတော့ဒေါသဖြစ်ဒေါသဖြစ်ရင်မောဟလာမောဟပိုင်းမာနပေါင်းအကုန်လုံးကိုစုံအောင်မိသွားတဲ့အခါကျတော့ကိုဖြစ်ကျင်တာမဖြစ်ရတဲ့အခါလောဘနောက်မှာတောကမရှိဘူးလား။ဒေါသနောက်မှာတောကမရှိဘူး။မောဟမာနနောက်မှာတောကမရှိဘူး။ရှိတာပဲဒါဆိုရင်ပြိတ္တိသောကတွေကိုကိုဗာနဲ့ဖြည့်ခဲ့ဘူးတယ်ကိုဖြည့်ခဲ့ဘူးတာကိုသိတယ်သောကများလုံးလို့ကိုရိယာကောင်တညာလုံးကြီးလိုက်တာမရှိဘူးလားရှိပါပါရှိပါတယ်ဗျာကိုကမရှိတော့မင်းမလို့မင်းကြီးတာကဲပြိတ္တိမလီစိတ်နဲ့ညင်လိုက်တာရေးပေးစားမှာကိုရိယာကားလေးဆိုပြီးတော့ကြီးလိုက်တာဒီမှာမဟုတ်ပါဘူးအမေရိကန်မှပြောတာအော်ဆရာကောင်းတယ်မြန်မာလူမျိုးများတော့သွေးစည်းလိုက်ပုံကတော့ဒီနိုင်ငံမှာလေကိုရီးယားခေစားနေလို့အမလီအမေရိကရောက်ရင်တော့ခေါနနာကြီးကိုရီးယားရှင်းနိုင်ကိုရီးယားကြောက်စရာမလို့တတ်တော့တတ်အေးရအေးကြောင့်ဟောမယ်ဆိုပြီးတော့နေတာဟောမှာနေတဲ့လူတွေလည်းကိုရီးယားနေတာပဲဟုတ်လားအဲ့ဒါခင်ဗျားတို့ကလည်းပြန်လို့မဟာပြည်မှာဖြစ်တာတော့ပါခင်ဗျားဖုံဖုံရင်ဒီမှာလည်းတဏီကုန်ဘေးမှလည်းအလေသွားစရာမရှိဘာဘုန်းကြီးရောက်မှလည်းမသွားပြတော့ဒီရမှတပြိတော့တော့မှတဏီကုန်ကိုကြည့်တာတဲ့ဘုရားရတယ်ဆိုဗမာပြည်ပို့တာအမလီမင်းကြီးဗမာအစ်ဗမာစာရန်လေးတော့ပါသေးတယ်အဲ့တော့ကိုရီးယားကကြီးတော့ဘာသူလဲကိုရီးယားကကြီးတော့ဗျာစိတ်ငြိမ်တာဟောဟမ်ဘာလို့ကြောင့်လဲသူကကြည့်အောင်နေမုံဗျာစာပါဖတ်တော့မျက်စိရမလို့စာပါလဲဟဲ့ဟိုနော်ဘာပြောလိုက်တာလဲပြန်ရစ်ပါအောင်ပြန်ကြည့်တော့ဩကိုရီးယားကစိတ်ငြိမ်နေဆိုစာရန်ထွင်းနေကြည့်ရတယ်ဟုတ်တယ်ဟုတ်လားအဲ့တော့ပြိတ္တရေပြောလို့လာကတော့ကတခါလေအကြောင်းအကျိုးတွေမညီညွတ်တဲ့အခါကျတော့တောကလေတန်းစီလာပြီဆိုရင်အဲ့ဒီတောကကိုဖြည့်နည်းမျိုးစုံနဲ့မဖြည့်ဘူးလားတခါကြီးတွေနဲ့မတူတခါမကြီးတွေဖြည့်တာကကိုရီးယားကားလေးနဲ့ကျင်းနေမယ်ဟာကိုရီးယားကားတော့ပြင်းနေတဲ့ငွေရင်းတွေစုပေါင်းပြီးတော့သွားကြမယ်ကျုပ်စင်တာငွေလေးတွေပဲအကြောင်းသူကြောင့်သားအရွယ်လေးပဲတို့တို့ဘယ်လိုသွားကြမယ်ညောင်းဆောင်ချင်းလဲအမလေးကျုပ်ကျုပ်နဲ့အလွန်ရင်းကြီးတဲ့ကျုပ်တကမာကြီးနေပဲကျောင်းလာတော့လေသူကဟုတ်တော်နဲ့ကျောင်းလာနေအစွတ်လိုက်တရားနာထိုင်ရတာပဲဒီအစွတ်လိုက်တခါတခါတွေးလိုက်ရင်ဟာနှခမ်းကြီးပန်းနေနဲ့သိပ်မကြည့်သေးပါဘူး68နဲ့လောက်ရှိတယ်ဟုတ်လားဒီမကြီးတို့ပဲဆိုဟဲဘုံဘုံနဲ့ပါတွေ့ရတယ်ပါဒီနေ့တငယ်ချင်းနေစုစားပြီးတော့စုဖင်းလိုက်တာဟာခင်ဗျားတို့အဲ့လိုလဲလို့လားဟောဒီပြည့်တော့စီးပွားပြတ်မှုပါဘူးတဲ့ရှုံးတဲ့လူဘယ်သူပဲရှုံးရုံနိုင်တဲ့လူကအိတ်ထဲယူမသွားရဘူးတဲ့အဲ့နိုင်တာလေးနဲ့ညကြရင်ပြန်စုစားရတာဟောကဲဖြေလိုက်တဲ့နည်းတွေဘာကြောင့်ဖြစ်တာလဲဆိုရင်ဒါလဲတော့ကပဲသူတို့တော့ကတော့ကျွတ်တော့မပြောရပါဘူးထားလိုက်ပါတော့ဟုတ်လားအဲ့တော့ပြိတ္တရေတော့ကဖြေနည်းမျိုးဆိုဒကမာကြီးတွေကအဲ့ဒီလိုဖြေဆိုဒကာကြီးတွေဒကာလေးတွေလည်းမဖြေဘူးလားဖြေပါတယ်ဖြေပါတယ်သူတို့ဖြေတာလည်းကျွတ်မင်းကြီးပြီးပြီနော်တကယ်တည်းတော့မပြောရဘူးဟုတ်လားသူတို့ပြည်သားအဆင်းမြင်သွားတယ်ဟုတ်လားအဲ့တော့ဒကာကြီးတွေကလည်းပြန်လာရှင်ပြရဲပြင်းတာပေါ်ဘယ်လိုမှမတက်နိုင်ဘူးလာစမှာကဟာမဖြစ်နဲ့တို့တွေမရရရအောင်မစာရန်ထိုးရတာပဲတို့လည်းကာယအုပ်ကြီးလိုက်ပေါ့ဆိုတာပေါ့ကွာငါဆိုတာဒါမျိုးလည်းကြားဟုတ်တယ်မဟုတ်လားကာရာအုပ်ကြီးမဟုတ်တော့သူတို့ကကိုယုတ်ကာယကြီးတော့ကာယအုပ်ကြီးတက်သွားဟုတ်လားအဲ့တော့ပြောလိုတာကတောကကိုနီးမျိုးစုံနဲ့ဖြေကြတာတဲ့မှန်လားမှန်လားမှန်ပါတယ်မှန်တယ်မားရည်တို့ဒီမနဲ့ပဲဆုံးကမှာပြောခဲ့နေတယ်။အမေရိကန်မှာတော့ဟို2009 Las Vegas ဆိုတဲ့မြို့ကိုရောက်လာ။ Las Vegas ဆိုတာကလက်မြန်မာတွေတော်တော်နားထဲမှာကြားဥပါတယ်။ဘိုက်တန်ဆန်တို့လက်ဝေးထိုးနေတဲ့ဒီမြို့ဆိုတော့တော်တော်များများသိနေတယ်။အမှ Las Vegas မှာမြို့ဆိုတာကာစီနိုမြို့ပဲ။ကိုယ်ကလည်းပဲတကယ်ညံ့လားရောက်ဖို့အောင်လိုက်ခဲ့ဆိုတော့သွားတာပါလား။ဘုတို့ကဒီမြို့မှာဘာကြည့်ရမလဲ။ဟာဒီမြို့ကည9နာရီ10နာရီဒီမှာစထွက်ရမှာလေ။နေ့တနေ့ကုန်အိတ်တယ်။
ဟာဘယ်လိုပါလဲညတညာလုံးလေရမှာဆရာကြီးတဲ့အိတ်ဖို့မစင်းသားနဲ့တော့သူ့နောက်ကွာလဲရတာဟုတ်ညလေမဲ့ဆိုဘာများလေလဲဤကာစီနိုယုံကြီးတွေမတည်ယုံဘူးမတည်ယုံသွားနေတာသူကဘာလို့မလဲအဲ့ဒါရှောက်ကြည့်တာလေတဲ့ဘုဒ္ဓရဲ့ဗမာကြီးမဘယ်နေရာသွားကြည့်မလဲဟာဒုက္ခပဲဒီတော့ကြည့်လိုက်တာကာစီနိုယုံကြီးမှလေဒီအဲလီအရန်နေပြီးတော့တောက်ပြန်နေညနေဆိုရင်ကာအတန်းလိုက်ကြီးထွက်တာကီလိုမီတာ100လောက်ကိုဘုန်းကြီးတို့ဒီမောင်းရတာတကယ်ဆာရတကယ်ကိုလမ်းမှာရေမရှိဘာမရှိတဲ့နေရာကြီးကိုဖြတ်မောင်းလာတာတိတ်ကန်ရရလို့ခါကြီးဖြတ်မောင်းလာနန်းကောင်းတဲ့နိုင်ငံမလို့ပေါ့အဲ့ဒါကာရန်ကြီးကမစုံမှုတောက်ပြန်နေညနေဆိုအကုံလုံးအကုံလုံးအဲလီမှာလာပြီးတော့တရားထိုင်ကြတာဖေမတိုင်းနဲ့အဲ့ကာစီနိုယုံထဲမှာထိုင်ကြတာကြီးလိုက်တာအဖွားကြီးတွေအဖိုးကြီးတွေကြီးပဲဖေရိုင်းကြတယ်တော့တချို့ကလည်းတကြက်တကြက်ထဲထဲကထဲလိုက်ရကြောင်းလိုက်ကြီးလိုက်ရဟောသူတို့မှာတောကဖြည့်စင်ရဗုဒ္ဓဘာသာမဟုတ်တော့ဒါပဲရှိတယ်ဟုတ်တယ်မလားဒါပဲရှိတယ်သူဖင်းလေးရိုင်းကြမယ်တငယ်ကြီးလေးစုပြီးသွားကြမယ်ကာစီနိုလေးလောင်းကစားကြမယ်ညများလည်းချမ်းသာတာလည်းမဟုတ်တချို့များဆိုရင်ခင်ဗျားတို့မြန်မာနိုင်ငံပြည်တော်ပြည်တယ်ဒီမှာတရက်မှနှစ်ကြိမ်ထွက်တာမဟုတ်လားနှလုံးသွင်းလို့ထွက်သေးလားကျိုးလည်းအဲ့ဒါနဲ့ဝေးတာတော့ကြာမမေးမိကျုပ်ကဟောမြန်မာနိုင်ငံကလူတွေလေလို့မနေ့တကြိမ်နေ့တကြိမ်မနေ့တကြိမ်နေ့တကြိမ်ထွက်ကြတယ်ပြောတယ်ဒီနံပါတ်ကြီးကတော်တော်ဆင်းရဲနေပြီဘုံဘုံရေတဲ့အားမငယ်ပါနဲ့တပည့်တော်တို့ရှိမှ၄မိနစ်ကိုတကြိမ်ထွက်တယ်တကယ်ပြိတ္တရတာဘုန်းကြီးလေပြောလို့ရမရအောင်ဒီစကားကြီးကဒီတိတ်ခွေကြီးအမေရိကန်နဲ့ရောင်းအောင်ပါပဲပြောတာ၄မိနစ်တကြိမ်ထွက်တယ်ဟာကျုပ်ကအဲ့ဒီကလိုက်ကြပြန်လို့ကျုပ်ဓမ္မတရားလေးဟောရင်ထည့်ပြီးသင်ကြားဖို့ပြောတယ်ဒီမှာကွန်ပျူတာနဲ့အချင်းပြည့်တခါလေနံပါတ်အလုံး20နံပါတ်အလုံး20ကိုတကားတည်းသွားပေးတယ်နံပါတ်အလုံး20မရောက်တာရောက်တာအဖိုးကြီးတွေအဖွားကြီးတွေကြီးပဲတစားအောင်တစ်ချက်ခါရယ်ဟိုကအလုံး20မှာတော့10လုံးတိုက်လို့ရှင်ရတာကိုဒိုးရယ်ဟိုမှာ30ဒီ10မိနစ်စပြီဆိုရင်ကဝင်လိုက်ပြီဟိုကတိနံပါတ်ကြီးပေါ်လာပြီဟောပြီးလဲပြီးရော4မိနစ်နဲ့ပြီးရောသူနံပါတ်အလုံး20နဲ့ပြည့်သွားကိုထဲမှာပါလာကြည့်လိုက်မပါဘူးဆိုပြီးဆိုဖြစ်နေပြီနောက်တစားအောင်ဝင်ပြန်ပြီ4မိနစ်ကိုတစ်ချိန်ထွက်တဲ့ဟာတော့ရှိတယ်တော်ပြောကြတာကသူတို့စီကအဖိုးကြီးတွေအဖွားကြီးတွေစားပြီးတော့မိမိရင်ထဲမှာရှိနေတဲ့တောကကိုဖြည့်စရာဆိုလို့ဒါတွေပဲရှိတယ်။သူတို့စီမှာအဲ့ဒါတွေလုံးစရာလုံးသလား လုံးစရာမလုံးဘူးပြိဿယဘုရားရဲ့အဆုံးအမနဲ့မဟုတ်ဒီတတိပဋ္ဌာန်တရား၄ပါးကစနစ်တကျမှတ်တက်ပွားတက်ထင်ဆိုရင်အဲ့ဒီပုံစံတွေကအချိန်အောင်မလုပ်ဘူး။ဒါကြောင့်မြတ်စွာဘုရားကမင်းတို့မှာစောင်းနေလူမွေးပညာရေးချမ်းသာရေးစားတဲ့အရေးကိစ္စတွေနဲ့မခံစားနိုင်တဲ့တောကတွေနှလုံးသားထဲမှာနေသက်ခံရပြီဆိုရင်နဲ့မင်းတို့တောကကိုအလွန်ကြီးတယ်လို့မထင်ပါနဲ့ငါဘုရားရှင်ကိုယ်တော်မြတ်ရွှေဉာဏ်တော်နဲ့ရှာဖွေထားတဲ့ဟောဒီတတိပဋ္ဌာန်တရားကိုတခေတာကိုယ့်ရဲ့နှလုံးသားမှာတည်အောင်ကြိုးစားလို့အားထုတ်နိုင်မယ်ဆိုရင်သောကပရိဒေဝနာဆိုရင်ရင်သောကဆိုတဲ့ယင်တွေကတရားစုကိုလေတမတိတ်ကမာယာကြော်လွားနိုင်မို့ညာအယံမကောငါဘုရားမိတ်နိုင်တဲ့ဒီတိပဋ္ဌာန်တရားတော်သည်ဧကယနာမကောနှစ်ကြောင်းမကွဲတဲ့တစ်ကြောင်းလေသောနံပါပဲနှစ်ကြောင်းရှိဘူးပြိတဲ့ဘယ်နှကြောင်းလဲတစ်ကြောင်းလေးပဲတဲ့ဒီကနေ့သွားရင်ဟိုတန်းတန်းရောက်တယ်လို့ပဲဘယ်နေရာဆိုတော့ဟာဟိုဘက်ပတ်ဒီဘက်ဝဲဒီလိုခွေနှလုံးသွားနေဘာမှမရှိဘူးတိုင်းညိုက်ဘယ်ကိုသွားလဲတကြောင်နေတော့နန်းလေဒုပိဒါတရားအထုတ်တာဘာကြောင့်တရားအထုတ်တယ်ဒါပဲနိဗ္ဗာန်ချမ်းသာတကယ်လို့ခြင်းပြိဿဤနီးတော့ရှာပေါ့လေနီးကိုစနစ်တကျမလုံးလို့တာနီးတွေအများကြီးရှာနေကြိုက်တဲ့ဘုံကြီးလားကြိုက်တဲ့လူလားဟောဒီမာတတိပဒနာတုတ်တန်ကလွတ်တဲ့ဤတနည်းမှမရှိဘူးမှန်ပါဗျာတတိပဒန်တရား၄ပါးလို့ဆိုတော့ပဲကာယ ानु ပဒနာတတိပဒမဲ့မှတ်ရမှာကဘယ်နှချက်ဝိညာဉ်ကိုမှတ်ရမှာကဘယ်နှချက်ဓမ္မကိုပဲရမှာကဘယ်နှချက်သဘာဝကိုမှတ်ရမှာဘယ်နှချက်ဆိုတော့သူအချက်အချက်အချက်ချက်နဲ့ဒီတတိပဒန်တရားတော့ဘုရားစိတ်ဖြာပြီးဟောတော်တာမှန်ပါဗျာဒါကြောင့်ဘယ်နည်းတွေဘလောက်များများတဲ့ဟောဒီတတိပဋ္ဌာန်တရားကိုသာစနစ်တကျတေချာနာတေချာနီးอยู่တေချာမှတ်ရင်အကုန်လုံးဖြစ်တယ်မှာပါတယ်ဒီထဲမှာအကုန်ပြီးသွားတယ်ဒါကြောင့်သရဘုရားကြီးတွေဥပမာပေးတာကရှိတယ်သရဘုရားကြီးတွေဥပမာပေးတာမဟုတ်ပါဘူးဘုရားစကားပါပဲဟောဒီလောကမှာရှိနေတဲ့တရိစ္ဆာန်တွေဘယ်တရိစ္ဆာန်ရဲ့ခြေရာဘလောက်ကြီးတယ်ပြောပြောဆင်းခြေရာလည်းထင်အကုန်ဝင်သွားတာ
ကဲကျွေးချီရကြီးကြီးဘလောက်ကြီးကြီးကျွေးချီရကိုကောက်ဆင်ချရတဲ့ထင်မဝင်ဘူးလားမဝင်ပါဘူးနွားချီရမဝင်ပါဘူးအဲ့ဒီလိုပေါ့တိရစ္ဆာန်မျိုးစုံရဲ့ချီရဘယ်ချီရဘလောက်ကြီးကြီးဟိုဆင်ချရတဲ့ထင်ဝင်သွားသလိုပဲလေမြတ်စွာဘုရားရဲ့ပိဋကတ်တော်ရင်ဘယ်ဟာတွေဘလောက်ဘာတွေချေပြန့်ဟောနေနေအနစ်ချုပ်လိုက်ရင်တတိတလုံးပဲရှိတယ်ဘာပဲရှိနေဒါပဲတတိတလုံးပဲရှိတယ်ဒါကြောင့်အလုံးစုံတို့ဓမ္မဆွေတော်ပြုတော်နေနောက်နေ့ကျရင်ရှုဖို့မှတ်ပုံနေဒါမဲ့ဒီကတိကတော့ဒုတိယကြော်ညာလိုက်တာကတော့ငါဘုရားရဲ့တတိပဒံတရားကိုမင်းတို့ပွားရင်မင်းတို့ကြုံနေရတဲ့လူမှုရေးတောကစီးပွားရေးတောကပညာရေးတောကကျမ်းမာရေးတောကအနေလုံးလုံးမပေါက်တဲ့တောကဝေဒီဟိုမီဒီမီတောကဘာတောကပဲရှိရှိတဲ့အဲ့ဒီတောကကိုတကယ်ကြော်နိုင်တာကတော့ဟောဒီတတိပဋ္ဌာန်တရားပဲဒီတော့တောကကိုကြော်နိုင်တယ်ဦးလေးနဲ့ဆိုရင်ဘဝချမ်းသာလားသန္တရာချမ်းသာလားမှန်မှန်ပြောနော်တောကကိုဒီဘဝမှာကြုံနေရတဲ့တောကလေးကြော်နိုင်တာနဲ့ဘဝချမ်းသာလားသန္တရာချမ်းသာလားသန္တာချမ်းသာမရောက်သေးဘူးပြောတာကမြတ်စွာဘုရားတရားဒီနိဗ္ဗာန်မရောက်သေးပေမဲ့နိဗ္ဗာန်မရောက်ခင်မှာအချိန်ကြီးမဖြစ်ဘူးဆိုတာပြောခြင်းတာမှန်ပါပါဘုရားနိဗ္ဗာန်ရောက်မှတရားအားထုတ်ရမှာလားဆိုတဲ့အတွေ့အကြုံကိုဝင်နေမှာစိုးလို့နိဗ္ဗာန်ချမ်းသာမရောက်နိုင်ဘူးနိဗ္ဗာန်ချမ်းသာမရောက်ခင်မှာဘဝတစ်ခုမှကြုံရမယ်လောဘဒေါသမောဟမာနကိလေသာတွေလင်းသွားစေဖို့ဟာအဲ့ဒီကတစ်ဆက်တည်းလားဘဝမှာကြုံရတဲ့တောကတွေကြုံနှွားနိုင်မှုတတ်ပါသွားစေဖို့ဟောဒီတတိပဒံတရားကစကလေးက step by step အကျိုးပေးနေတာမှန်ပါပါဟုတ်တယ်မလားတောကပရိဒေဝနာသို့ရေရေတောကငိုကြွေးခြင်းပရိဒေဝတရားတွေကိုတမတိတ်ကမာယာကြုံနှွားအောင်မြင်နိုင်ဖို့ရန်တချို့ကြတော့တောကတွေမဟုတ်တော့ပရိဒေဝမခံစားနိုင်တော့ဟာအပ္ပိအမလီမလီကရုမိသားစုမှာကြုံရလေချင်းမလီငါမှကြုံရလေချင်းဆိုတော့တောကတန်ကျန်ပခံရနိုင်တဲ့အခါရပတ်ကိုတီးနိုင်ရန်ကိုတတိနဲ့ထိုးကျမ်းမြေကိုတပြန်ပြန်ရှိုက်ပြီးတော့ကိုရည်ရည်လေးဖြိုင်ဖြိုင်စီငိုကြီးရတဲ့ဘဝတွေရောမရှိဘူးလားရှိပါရဲ့ဗျာငိုကြီးရတဲ့ဘဝတွေရောမများဘူးလားများပါရဲ့ဗျာသာသမီကြောင့်ငိုကြီးရတယ်ဆွေမျိုးကြောင့်ငိုကြီးရတယ်ပစ္စည်းဥစ္စာကြောင့်ငိုကြီးရတယ်ရာထုကုန်တွေကြောင့်ငိုကြီးရတယ်ရှင်괴괴လို့ငိုကြီးရတယ်သိ괴괴လို့ငိုကြီးရတယ်တဲ့တောကထံချက်မခံရနိုင်တဲ့အခါပရိဒေဝဟောဒီနှလုံးသားကအပူတွေမျက်လုံးအင်းကိုစောင့်လာတော့ကြာလာတဲ့မျက်ရည်တော်မှပရိဒေအေးတဲ့မျက်ရည်လားပူတဲ့မျက်ရည်လားမျက်ရည်ပါဘုရားမျက်ရည်ပူတွေပြိုင်ပြိုင်စီးပြီးတော့ငိုကြီးရတဲ့ပရိဒေဝဆိုတာရောကျွတ်တို့အားလုံးမကြုံခဲ့ဘူးလားမှန်ပါပါဘုရားကြုံနေတယ်ဒါကြောင့်အာလုံးဒုဒ္ဓမဆွေတော်မျိုးတော်များတောကတွေကြုံတိုင်းကြုံတိုင်းပရိဒေဝမျက်ရည်တွေကြတိုင်းကြတိုင်းအောင်မလီငါမျက်ရည်ဘသူတုတ်ပေးမှလဲစဉ်းစားမနေနဲ့ဘသူတုတ်ပေးတုတ်ပေးပရိဒေယကိုညံနဲ့ကိုစိတ်တတ်နဲ့မတုတ်ရင်အဲ့ဒီမျက်ရည်တုတ်တာသိကြပါမလားမသိပါဘူးခင်ဗျာတချို့ကအားတော့မပေးဘူးလားဒါလေးကကိုစရာလားကိုတယောက်လုံးရှိတာပဲမပြောခဲ့ဘူးလားတခါအေးသေးလားအခုပြောသေးလားဟမ်တချို့ကပြောသေးအမလီဒါမြပြောစရာလားကျမတယောက်လုံးရှိနေတာဒကမကြီးကမယုံလားအဲ့ဒါကခဏပါအချိန်လေးပြီးတော့မှဟုတ်လားโอเคပြတော့မှโอเคမပြတဲ့အခါကျဟမ်ဒါလေးလားဒါကြောင့်ပြေးလိုက်တောကပရိဒေဝဘယ်သူမှအာမကုန်နဲ့ခိုင်အာကုန်လို့မရဘူးဆိုရင်ဇန်နန်းနေနောက်ကြိုက်တာမင်းဟုတ်လားကျုံလဲကျမ်းမအေးကောင်းရင်တော့ဟောမှာပဲပြိရှိခြင်းမှရှိမှာကျမရေမကောင်းရင်တော့ငါရဲ့လည်းပြီးမှာပေါ့လေကျမရဲ့လည်းပြောတော့မနဲ့ပြောတော့အသိလန်းလန်းတာမဟုတ်ဘာဖြစ်လို့လဲဆိုတော့စိတ်ထဲမှာတရားသာဟောနာတာကိုကဝိပဿနာကိုယ်မလို့ဝိပဿနာကိုကျင့်နေနေကြတရားမလို့ကောက်နေဟောလို့ရတာတရားများကြက်ဟောမယ်ဘုန်းကြီးကသွားပြီတရားကြည့်နေတော့ကိုကြည့်မရဘူးမုန်းလိုက်တာနဲ့အဲဒီမိုက်ခရိုစကုပ်က390ငါဆင်းရင်ဘယ်လိုရှာမလဲမသိဘူးလောဘနဲ့မောနေတာအဲစိတ်ဓာတ်မရရင်လည်းပဲအခုဒေါ်လာစီးနေဆိုရင်ပွတ်ပွတ်ပွတ်ဒါဆိုရင်ဒီဒေါ်လာစီးနေဆိုအတော်လျော့နေတယ်ပြန်စင်းစားလိုက်ဘိုးလေးနဲ့ကဒီမျက်စိဒါစီးအောင်မတက်လိုက်အဲဝယ်ဖို့စင်းစားလိုက်ဒေါ်လာစီးစုံလာလိုက်အချိန်တမတင်ကလေးကောက်ယုံပြီးတော့ပြေးလာတာပြောတာကတောကပရိဒေဝဘာမှစဉ်းစားမနေနဲ့အာကိုမရနိုင်တကယ်အာကိုစရာစစ်သည်ဘာလဲပฏิပဒံကိုဟောနေလို့တို့ပြိဿကိုကိုကဒီတတိပဒံကိုဇောင်းပြီးပြောတာမဟုတ်ဘူး။ဘုန်းကြီးရဲ့ဘူပိုင်တရားလည်းမဟုတ်ဘူး။ဘုရားရဲ့ဘူပိုင်တရား။မှန်ပါဗျာ
ါဘုန်းကြီးတို့ပဲတတိပဒံမှာမှန်တယ်ဆိုပြီးတော့ပြောနေတာမဟုတ်ဆိုတာကပိုင်အောင်လုပ်စမ်းပါအကျောင်းကိုဘုရားကအကျိုးနဲ့တွဲပြပြတာဘုရားသောသောကြော်ညာနေတယ်အခုလည်းကြော်ညာနေတယ်ငါဘုရားရှာဖွေတဲ့ဟောဒီတတိပဒံတရားကိုအားထုတ်ငါဘုရားလည်းပဲအဲ့ဒီနည်းနဲ့ပဲကြိလတာနေအကုန်နေတယ်ငါဘုရားလည်းအဲ့ဒီနည်းနဲ့ပဲသောသားကြီးကြော်ခဲ့တယ်ငါဘုရားလည်းအဲ့ဒီနည်းနဲ့ပဲပရိဒေဝကြီးကြော်ခဲ့တယ်ကိုယ်တိုင်တွေ့လို့ကိုယ်စည်းကိုရင်းရင်းကြော်ညာရဲတာကိုယ်တိုင်မတွေ့ရင်ကြော်ညာရဲပါ့မလားကြော်ညာရဲပါ့ခင်ဗျအဲကြောင့်မင်းစိမကိုရင်းကတဆင့်ကြော်ညာတာကုံဒီပိုင်ရှင်ဒီမတူလေတက်ပါဘုရားပါဘုရားဘုရားမကျင်းတဲ့လို့ကွန်ပလိန်တိုင်ဘုရားတော်တယ်ဟုတ်လားပြောတော်တာတော့မြတ်စွာဘုရားတရားကိုပြန်ပြီးတော့ကြော်တာတဆင့်ကြော်ညာတာဘုရားကြော်ညာပြီးသားမှန်ပါပါဘုရားဟုတ်လားတောကပရိဒေဝနာဆိုရင်ရင်တောကငိုကြွေးခြင်းပရိဒေဝတရားတွေကိုတမတိကမာယာကြော်လွှမ်းအောင်မြင်နိုင်ဖို့ရန်ဘုရားမကောငါဘုရားရှင်ကိုယ်တော်မြတ်ခေါ်ကြလိုက်တဲ့ဤသတိပဋ္ဌာန်အယံသတိပဋ္ဌာန်တရားတော်သည်ဧကယနာမကောနှစ်ယောက်မကွဲတဲ့နှစ်ယောက်တည်းသောလံခီးဖြစ်ပါပြီ။ဤဒီသောဘဂဝါဘုံသော၆ပါးသခင်ဖျားရှင်ကိုရောမြတ်ကြည်သည်။အောစာကရုဏာရှိသောမေတ္တာအဖြစ်မိညာတော်မူခဲ့ပါပေသတည်း။ကဲဗရိလိုက်ပြင်းပြင်းလေးပြန်ပြီးတော့ပြောမယ်မျက်စိလေးချင်အောင်တတိပဋ္ဌာန်ဘယ်နှပါးပြေပါပါဘုရားပြောမယ်ကာယ ानु ပသနာတတိပဋ္ဌာန်ဝေဒနာ ानु ပသနာတတိပဋ္ဌာန်စိတ်ဓာ ानु ပသနာတတိပဋ္ဌာန်ဓမ္မ ानु ပသနာတတိပဋ္ဌာန်တွေ့လိုက်တာအဲ့လောက်တော်မှတော့ဟုံးမှဒါပေမဲ့ဒီနေ့တော့တော်တော်ဟုတ်လားဒီနေ့ကြော်ညာဘယ်နှချက်ဝင်သွားပြီလဲဟုတ်ကြတရားသိမှတော့နှစ်ချက်နဲ့ခုနကဌိနနဲ့မိဒါတွေကျတော့မပါတဲ့ကျတော့ပေါင်းတယ်ဥပါဒါကျတော့ခွဲတယ်ဟုတ်လားဟမ်ပြောမယ်ဟောဒီတတိပဋ္ဌာန်တရား၄ပါးကိုမင်းတို့ရှုမှတ်ပွားများရင်နံပါတ်၁ကိလေသာတွေနေရကနေချုပ်ငိမ့်တဲ့အထိစွမ်းအားအပြည့်ရှိနံပါတ်၂မင်းတို့ဘဝမှာကြုံနေရတဲ့တောကမှန်သမျှကိုအကုန်လုံးကြော်သွားသွားနိုင်တယ်အဲ့ဒီသောကတန်ကြမခံရနိုင်လို့မင်းတို့မြတ်လုံးအင်းကမျက်ရည်တွေဖြိုင်ဖြိုင်စီးရင်ပတ်စီးပြီးတော့ငိုနေတဲ့အငိုမြတ်လုံးအင်းကမျက်ရည်တွေနဲ့ဟောဒီတတိပဋ္ဌာန်ကကြော်ပြီးသွားနေမယ်အခုဒီနေ့ကြော်ညာဘဏ္ဍာချက်နေဒီလောက်ပဲရှင်းနဲ့ကြော်ဟောတာ55မိနစ်ရှိပြီဟုတ်လားဒေသီတံသုဒ္ဓဗုဒ္ဓေနာသုနေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါသထာသာရောတရားနာလာကြပါရဲ့ညာတကာဓမ္မပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓအဖျားများကိုပေးစွမ်းတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထဝန္တော်မှဒေသီတံတဆင့်ခံကားဟောကြားသောဤမဓမ္မဒေသနာရှင်တော်မြတ်ဘုရားရွှေနှုတ်တော်ထွေ၍ဟောကြားသောမဟာတတိပဒံတရားကိုအခြေခံဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသူနိတဝါကောင်းစွာယုသိနာကြားကြကုန်ပြီသည်ဖြစ်၍အဘိဓမ္မစေတနာအလွန်နှင့်သရွှင်လံဝံမြောက်ဝံသာပိဋိပြာကြကုန်လျက်အဘိနန္ဒနာစေတနာဟောရီကိုယ်တော်ငါတို့ကတော့သူမလာနိုင်လို့စိတ်ရှိရှိနဲ့စောင့်တာအောင်မလေးနောက်ကြလို့များသူကဒုဗ္ဗဉ္ဏောအစစ်လေးပြမလားအောင်မေးတယ်ဒီနေ့လေတဏှာဤတိတိနဲ့သူတော်သွားပြီလို့စိတ်ထဲမှာစောင့်ရတာကိုကရှုံးနေခြင်းမကြီးမလင်းနဲ့မနှက်ပန်းမလာတော်မူဆိုပြီးတော့များပြန်သွားကြမယ်ဆိုရင်ပရိသတ်ရေအပြစ်တော်နဲ့တော်ရမတင်းနဲ့ဒီကနေ့ကြောင်ညာဝင်တာက၃ချက်ပဲရှိသေးတယ်မနှက်ပန်းကြရင်ခမည်းတော်အတွက်အကောင်းဆုံးကြောင်ညာတွေလာအောင်မှာပါကျုပ်ကဒီကနေ့အကောင်းလေးတွေခြံသွားတာပါဒါကြောင့်မနှက်ပန်းအတွက်ကြိုကားတွေဒီကနေ့ပြီးတာနဲ့ဆိုင်ရင်မနှက်ပန်းတော့ငါတို့ okay မှလို့ကိုယ်မြတ်တာပြန်ကစဉ်းစားမိရင်ခြေတတ်တဲ့စိတ်ကလေးတွေအမြန်ဝင်းကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိချာကြကုန်လျက်သ
Tadu tadu di tadu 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 lu khoda. Tu ra gao tu ye lao du ye kao ye te chui cho ta go. Pada cha tong ye tong wa nong yuan ha yue.